ရာဝတီတိုင်းဒေသကြီးပသက်ခရိုင်တာဝောင်းမြို့နယ်ပြန်ကြိုင်းနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူမှုအခြေပြုခန်းမ၌ဇူလိုင်လ4ရက်နေ့နက်နက်10နာရီအချိန်ကတစ်တောနှင့်တဘာဝပန်ဝန်းကျင်ထိမ့်သိမ်းရေးအကြောင်းအသိပညာပေးတော်ရှိုးကျင်းပခဲ့ရာတစ်တောဦးစီးဌာနမှဦးစီးအရာရှိဦးသိန်းဝင်းစော်ကယခုလိုပဲဆွေးနွေးတင်ဆက်ပေးခဲ့ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါရှင်တာပေါင်းမြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနလူမှုအခြေပြုခန်းမကပြန်လည်ကြိုဆိုပါရရှင်။တာပေါင်းမြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနအနေနဲ့ပြည်သူတွေကိုအသိပညာဗဟုသုတတွေဖြန့်ဝေပေးနေတဲ့နေရာမှာယခုလွန်အွန်လိုင်းကနေလည်းစီစဉ်တင်ဆက်ပေးလျက်ရှိပါရရှင်။ဒီကနေ့စီစဉ်ကတော့တစ်တောနယ်သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအကြောင်းအသိပညာပေးတော်ရှိုးကိုရိုက်ကူးတင်ဆက်သွားမှာဖြစ်ပါရရှင်။ဟုတ်ကဲ့ပါရှင်။ဆရာအမီနဲ့ယာဒူးလေးကိုမိတ်ဆက်ပေးပါဆရာရှင်။မင်္ဂလာပါခင်ဗျာကျွန်တော်ကတော့အရာဝတိုင်းဒေသကြီးပသိမ်ခရိုင်တာဝောင်းမြို့နယ်တရုတ်ဦးစီးဌာနမှာတာဝန်ထမ်းဆောင်နေတဲ့ဦးစီးရရှိဦးသိန်းဝင်းစောဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဆရာအနေနဲ့ဒီတစ်တောနယ်ပေါ့နော်ဒီသဘောပတ်ဝန်းကျင်ထိန်းသိမ်းရေးအကြောင်းလေးကိုပြည်သူတွေသိပညာဗဟုသုတရရှိအောင်စတင်ဆွေးနွေးပေးပါဆရာရှင်ဟုတ်ကဲ့ပါခင်ဗျာကျွန်တော်အနေနဲ့ဆိုရင်ကျွန်တော်တရုတ်ဦးစီးဌာနအနေနဲ့တရုတ်ဦးစီးဌာနနဲ့တတော်မူဝါဒ၆ချက်နဲ့အညီတတော်ဦးတွေဇီဝမျိုးစုံမျိုးခွင့်နဲ့သဘောထိန်းသိမ်းရေးနယ်မြေတွေကိုဆောက်ရှောက်ချင်းဆိုင်ရာဥပဒေစတဲ့ဥပဒေတွေပြဋ္ဌာန်းပြီးတော့မှတော်ဖုန်းလမှုကောင်းမွန်တဲ့နေရာတွေဇီဝမျိုးစုံမျိုးခွင့်နဲ့တော်ရင်တွေးဆန်နေကျဆားနေတဲ့နေရာတွေကိုကျွန်တော်တော်ကျိုးဝိုင်းတော်တွေကျိုးမြင်ကောက်ွယ်တော်တွေတော်ထိသိနေမြေဖြစ်တဲ့ဗိမဲ့တော်တွေမျိုးသားဥယျာဉ်တွေဖွဲ့စည်းတည်ဆောင်ပြီးတော့ဥရင်းနဲ့ကြီးကောက်ွယ်ထိသိတဲ့ရှိပါတယ်ဗျ။ကျွန်တော်တို့ကောက်ွယ်ထားတဲ့တော်ကျိုးဝိုင်းနေတော်ကျိုးမြင်ကောက်ွယ်တော်တွေထဲမှာဆိုရင်တော်ကတော့တော်တန်းစားနေနေတဲ့နေရာတွေဆိုရင်တော့ရဲ့အတန်းစာမြင့်လာအောင်ပုံမျိုးစုံမျိုးပေါ်တွေပုံမူပြီးတော့နေထိုင်ကြစားလာအောင်လို့ဆိုကျွန်တော်တို့တော့တန်းစာမြင့်တင်ခြင်းနေနဲ့ဓမ္မရာမျိုးဆက်ခြင်းလုပ်ငန်းတွေကော်လက်ဖြစ်ဆက်ပြုခြင်းလုပ်ငန်းတွေစတဲ့လုပ်ငန်းတွေကိုဆောင်ရွက်နေသလိုဒီနိုင်ငံစီးပွားကိုလည်းတရတာကနေပံ့ပိုးကူညီနိုင်မှုအတွက်ကိုနိုင်ငံပိုင်းစီးပွားရေးဆိုင်ခင်းနေတဲ့ဒီထောင်ဆက်ပြုလျက်ရှိပါတယ်။ဒါအပြင်ဒီပုဂ္ဂလိကကဏ္ဍကိုဒီပုဂ္ဂလိကလုပ်ငန်းရှင်တွေပုဂ္ဂလိကစီးပွားရေးကဏ္ဍကိုမြင့်တင်ပြီးတဲ့အနေနဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေကိုဖိတ်ခေါ်ပြီးတော့ပုဂ္ဂလိကအသက်မှာဆိုင်ခင်းတွေကိုလည်းဒီတတော်ကျိုးဝိုင်းကျိုးပင်ကောက်တော်တွေမှာတည်ထောင်ဆိုင်ပြုဖို့အတွက်ကိုခွင့်ပြုပေးလျက်ရှိပါတယ်။ဒါ့အပြင်ကျွန်တော်တို့နှစ်စဉ်မိုးရသည်တွေမှာတတော်ဦးဒီဌာနအနေနဲ့တတော်ဦးဒီဌာနအနေနဲ့လူမှုပြန်ကျိုးပင်တွေကိုအခမဲ့ကျိုးထောင်ပြီးတော့ပြည်သူလူထုတွေကိုဖြန့်ဝေပေးလျက်ရှိပါတယ်။တာပေါင်းမြို့နယ်တတော်ဦးဒီဌာနအနေနဲ့ဆိုရင်ဒီ2024ခုနှစ်မိုးရသည်မှာဆိုရင်လူမှုပြန်ကျိုးပင်ပေါင်း41,800ပင်ကိုကျိုးထောင်ပြီးတော့ခုလက်ရှိတည်းထတဲ့ပင်ဆိုင်ပြူတာကိုစိတ်ပါဝင်စားတဲ့ဌာနဆိုင်ရာတွေတိုင်းရင်းတပ်ဖွဲ့တွေအဖွဲ့အစည်းတွေပြည်သူလူထုတွေ NGO တွေ INGO တွေကိုလည်းဖြန့်ဝေပေးလက်ရှိပါတယ်။ပြည်သူတွေကနေပြီးတဲ့ပင်ဆိုင်ပြူပွဲတွေကျင်းပပြုလုပ်မယ်ဆိုရင်လည်းတရုတ်စီဌာနအနေနဲ့ပြိုးပင်တွေဒီပညာတွေပံ့ပိုးကူညီလက်ရှိပါတယ်။ကျွန်တော်တို့တတော်ဦးစီဌာနအနေနဲ့နောက်ထပ်ပင်မလုပ်ငန်းတစ်ခုဖြစ်တဲ့ကျိုးပင်တတော်နယ်မြေသတ်မှတ်ခြင်းကျိုးဝိုင်းကျိုးပင်ကောက်ွယ်တော်တွေကိုလည်းတိုးချဲ့ဖွဲ့စည်းသတ်မှတ်ပါတယ်။ဘာလို့တတော်ကျိုးဝိုင်းကျိုးပင်ကောက်ွယ်တော်တွေဖွဲ့စည်းသတ်မှတ်လဲဆိုတော့ကျွန်တော်တို့ဒီတတော်ဖုံးလွယ်လွယ်ရှိတဲ့နေရာတွေဇီဝမျိုးစုံမျိုးကွဲတွေတော်ရဲရေးဆန်တွေချက်စားတဲ့နေရာတွေကိုကျွန်တော်တို့မြေလွယ်လွယ်မားတဲ့အမြေအသုံးချမှုတွေမရှိစေဖို့နဲ့ဥရေရတားဆီးကာကွယ်နိုင်မှုအတွက်ကိုဥတီရည်ရွယ်ချက်ထားပြီးတော့ကာကွယ်သတ်မှတ်ခြင်းဖြစ်ပါတယ်။အခုတာပေါင်းမျိုးနယ်မှာဆိုရင်ကျွန်တော်ဘောမီနယ်ကြောက်ချောင်းကြီးစင်တော်ရဲတွေးဆန်ပေးမဲ့တော်အနေနဲ့ကာကွယ်သတ်မှတ်ဖို့လုပ်နေပါတယ်။တာပေါင်းမျိုးနယ်အနေနဲ့တောဆင်ရိုင်းတွေချက်စားရနေရာတွေဖြစ်တဲ့အတွက်ကြောင့်မလို့စင်စကြက်ရှိတဲ့နေရာတွေမှာလူတွေနဲ့စင်တဲ့လူပြိပခဖြစ်ပွားလာဖို့ကိုအတိုင်းအတာတစ်ခုတည်းရှော့ချဖို့တော့ကိုကျွန်တော်ဒီဖုံးမိနဲ့ကြောက်ချောင်းကြီးတော်ရင်တစ်ဆန်ပြိမဲ့တော်အနေနဲ့ဖွဲ့စည်းတည်ဆောင်ဖို့တော့လောလောလက်ရှိမှာဆောင်ရွက်လျက်ရှိပါတယ်ခင်ဗျာတော်ကျိုးဝိုင်းကျိုးပြင်ကောက်ွယ်တော်တွေဖွဲ့စည်းတည်ဆောင်ပြီးတော့ကောက်ွယ်ထင်းထင်းဆောက်ရှောက်နေတယ်လို့တစ်ဖက်တစ်လမ်းအနေပြီးတော့လည်းတရားမဝင်တစ်ခုလဲထုတ်လို့တည်ဆောင်မှုတွေကိုလည်းညှော်နှဲပပြောက်အောင်ဆိုပြီးတော့ defense အစီအမံချက်တွေနဲ့ရေးဆွဲပြီးလာစဉ်လာတိုင်းဖွဲ့စည်းဆောင်ရွက်လျက်ရှိပါတယ်ခင်ဗျာဟုတ်ကဲ့ပါယခုလိုဒီတတော်နယ်သဘောပတ်ဝန်းကျင်ထိန်းသိမ်းရေးအကြောင်းအသိပညာပေးနဲ့ပတ်သက်ပြီးလာရောက်ရှင်းလင်းပေးတဲ့တတော်ဦးစီးဌာနကိုကျမတို့ပြန်ကြားရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကကျေးဇူးတူးတင်ရှိပါတယ်ရှင်။ယခုလိုရှင်းလင်းပြောကြားခွင့်ရတယ်လို့လည်းတတော်ဦးစီးဌာနကသာကျွန်တော်ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်။ကျမတို့ရဲ့တော်ရှိုးရိုက်ကူးမှုစီစဉ်ဒီမှာတင်ပဲရန်နာခွင့်ပြုပါရှင်။